ဘောကမြတ်တန်နဲ့စမယ်ဘေးကိစ္စတော့ဒေါ်လာ300စက္ကန့်နဲ့ရတယ်ကိုဝယ်ရှုံးမြတ်ကိုကိုကိုသုံးသက်ရုံထွက်အဆုံးသက်ဒေါ်ကမအောင်မြင်သူတွေချိန်တယ်မပြုံးတဲ့ဖန်ယုံချီရွေးတဲ့လမ်းလေးထမ်းမှာ